People Spring ရဲ့ဒီနေ့စာသတင်းတိုးထွားစီစဉ်မှာဒီကနေ့မတ်လ၈ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ကိုစရာတော်ရဲ့ရွေးကောက်ပွဲအောင်နိုင်ရေးကိုယ်စားလှယ်ရမဲသင်းထောင်မှာဆုံးပါတယ်ဆိုတဲ့သတင်းကိုဖတ်ပြချင်ပါတယ်။အနာသိန်းစစ်တပ်ကတေရန်စီရင်လိုက်တဲ့ NLD လွှတ်တော်ကိုယ်စားလှယ်ဟောင်းကိုစရာတော်ရဲ့ရွေးကောက်ပွဲအောင်နိုင်ရေးကိုယ်စားလှယ်ဥက္ကင်မောင်တင်ဟာရမဲသင်းထောင်မှာမနေ့ကမတ်လ9ရက်ကဆုံးမသွားတယ်လို့မိသားစုနဲ့နှိဆက်သူတူထံကသိရပါဗျ။ NLD ပါတီဝင်ဖြစ်တဲ့ဥက္ကင်မောင်တင်ဟာအသက်60ရွယ်ရှိပြီဖြစ်ပြီးတော့စစ်တာနာသိန်းနဲ့2021နှစ်ကုန်ပိုင်းမှာဖမ်းခံရသူပါ။ဖန်ခံရပြီးတဲ့နောက်အကြမ်းဖက်ပုံမှန်နဲ့အာနာသိန်းစစ်ကောင်စီကတရားစွဲပြီးတော့ထောင်ဒဏ်5နှစ်ချကရမဲသင်းထောင်မှာချုပ်နှောင်ထားတာဖြစ်ပါတယ်။ဥက္ကင်မောင်တင်ဟာသွေးလေးပန္နာရောဂါခံစားနေရသူဖြစ်ပြီးတော့အကျဉ်းထောင်ထဲမှာလုံလောက်တဲ့ဆေးဝါးကုသမှုမရလို့ဆုံးမခဲ့ရတာလို့မိသားစုနဲ့နှိဆက်သူတူကပြောပြပါဗျ။အချင်းနောင်ထဲမှာဆုံးမသွားတဲ့ဥက္ကင်မောင်တင်ဟာ NLD လွှတ်တော်တွေကိုဝင်ရောက်ခဲ့တယ်။2012ကြားဖြတ်ရွေးကောက်ပွဲနဲ့2015အထွေထွေရွေးကောက်ပွဲမှာနေပြည်တော်မှာဝင်ပြိုင်တဲ့ကိုစရာတော်အတွက်ရွေးကောက်ပွဲအောင်နိုင်ရေးကိုယ်စားလှယ်ဆောင်ရွက်ပေးခဲ့သူဖြစ်ပါတယ်။ဥက္ကင်မောင်တင်ဆုံးမချိန်မှာဇနီးနဲ့သားနှုတ်ကိုကျင်ရခဲ့တယ်လို့သိရပါတယ်။ဆက်လက်ပြီးတော့တရုတ်တမ်မန်စစ်ကောင်စီခံရွေးကောက်ပွဲကော်မရှင်ကိုတွားတွေ့တယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။ဒီနေ့ထဲမှာကျင်းပမယ်ဆိုရဲစစ်ကောင်စီရဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံဆိုင်ရာတရုတ်တမ်မန်နဲ့စစ်ကောင်စီရွေးကောက်ပွဲကော်မရှင်တို့နေပြည်တော်မှာတွေ့ကြတယ်လို့သိရပါဗျ။တရုတ်တမ်မန်ဟာနေပြည်တော်ကစစ်ကောင်စီခံရွေးကောက်ပွဲကော်မရှင်ရုံးကိုမနေ့ကမတ်လ9ရက်မှာတွားတွေ့ခဲ့တာလို့စစ်ကောင်စီဘက်ကသတင်းထုတ်ထားပါဗျ။တွေ့ဆုံမှုမှာရွေးကောက်ပွဲကျင်းပနိုင်မှုအခြေအနေရွေးကောက်ပွဲပြင်ဆင်နေတဲ့အနေအထားတွေကိုတရုတ်တမ်မန်ကမေးမြန်းခဲ့တယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ပါဗျ။ဒီတွေ့ဆုံမှုနဲ့ပတ်သက်ပြီးတော့ရန်ကုန်မြို့မှာရှိတဲ့တရုတ်တန်ယုံဘက်ကဒီစုံနေရာထုတ်ပြန်လာတာမတွေ့ရသေးပါဘူး။ဒါပေမဲ့တရုတ်တန်မန်ရဲ့စစ်ကောင်စီရွေးကောက်ပွဲကော်မရှင်တို့တွေ့ဆုံမှုဟာနေပြည်တော်ကိုလာရောက်တဲ့တရုတ်ဆိုရရဲ့အာရှရေးရာအထူးကိုယ်စားလှယ်နဲ့စစ်ကောင်ဆောင်တို့တွေ့ဆုံပြီးနောက်တရမှာဖြစ်ပေါ်တာတွေ့ရပါတယ်။တရုတ်ဆိုရရဲ့အာရှရေးရာအထူးကိုယ်စားလှယ်နဲ့စစ်ကောင်စီကောင်ဆောင်တို့တွေ့ဆုံမှုသတင်းထုတ်ပြန်ကြမှာတော့ရွေးကောက်ပွဲအကြောင်းဖော်ပြတာမရှိပါဘူး။အနာသိန်းစစ်ကောင်စီဟာဒီနှစ်2023ခုနှစ်အတွင်းရွေးကောက်ပွဲကျင်းပမယ်လို့ကြေညာထားတာပါ။အမျိုးသားညီညွတ်ရေးဆိုရာ NUG နဲ့တော်လိုင်းအင်အားစုတွေကရွေးကောက်ပွဲဆန့်ကျင်မယ်လို့အတိအလင်းပြောဆိုထားကြပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အေယာဝတီမြစ်ထဲရေနစ်ပျောက်ဆုံးနေတဲ့ကလေးလေးဦးသေဆုံးလျက်ပြန်တွေ့ရဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။မကွေးတိုင်းရေနံချောင်းမြို့နယ်ညောင်လှစိတ်ကမှာအေယာဝတီမြစ်ထဲရေစင်ချိုးရင်ရေနစ်ပျောက်ဆုံးနေတဲ့ကလေးလေးဦးကိုသေဆုံးလျက်ပြန်တွေ့ရတယ်လို့သိရပါတယ်။မတ်လ6ရက်ညနေပိုင်းကအေယာဝတီမြစ်ထဲကိုကလေးကိုရေစင်ချိုရကရေနစ်ကြတာပါဖြစ်ဖြစ်ချင်း9ဦးကိုကယ်ဆယ်လိုက်နိုင်ပေမဲ့4ဦးကတော့ပျောက်ဆုံးခဲ့တာလို့သိရပါတယ်မနေ့ကမနေ့ပိုင်းမှာ9နှစ်ရွယ်ကလေးကိုတေဆုံးလျက်တွေ့ပြီးတော့ကြံ3ဦးရဲ့ရုပ်လောင်းတွေကိုဆက်တွေ့ခဲ့တာပါပြန်လဲ10ဦးရရှိတဲ့ကလေးလေးရဲ့ရုပ်လောင်းတွေကိုဒီကနေ့မှတကြိုလိုက်တယ်လို့ကုညီကယ်ဆယ်ရေးမှာပါဝင်သူတွေထံကသိရပါတယ်တေဆုံးသွားတဲ့ကလေးတွေဟာအသက်16နှစ်နဲ့13နှစ်ရွယ်မိကလေး2ဦး9နှစ်နဲ့6နှစ်ရွယ်ယောက်ျားလေးနှူတို့ဖြစ်ပါတယ်။ကလေးတွေရင်းနေတဲ့စေကန်းဟာရေအနက်ဝါးနှစ်ပြန်ခန့်နဲ့တဲလို့ဒေသခံတွေကပြောကြပါဗျ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ဆုပ်စုလက်ချက်ကြောင့်အမျိုးသမီး480ကျော်အသက်ဆုံးရှုံးနေဆိုတဲ့သတင်းကိုဖတ်ပြချင်ပါတယ်။စစ်တာနာသိမ်းမှုကိုစန့်ကျင်တဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်ချက်နဲ့အသက်ဆုံးရှုံးခဲ့ရသူအမျိုးသမီး480ကျော်ရှိလာပြီလို့ NUG အစိုးရရဲ့အမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရာဝန်ကြီးဌာနကဒီကနေ့မှအတည်ပြုပါတယ်။ဒီကနေ့ဟာပြည်ပဆိုင်ရာအမျိုးသမီးများနေ့ဖြစ်ပြီးတော့အာဏာသိမ်းစစ်ကောင်စီရဲ့လက်ချက်ကြောင့်အသက်ဆုံးရှုံးရသူအမျိုးသမီးဦးရေကို NUG ဘက်ကအတည်ပြုလိုက်တာပါ။အာဏာသိမ်းနှစ်နှစ်ကျော်ကာလအတွင်းအမျိုးသမီး3000ကျော်ဖမ်းခံခဲ့ရပါတယ်။အဲ့လိုဖမ်းခံရသူတွေထဲက12ဦးကိုစစ်ကောင်စီကတေရန်ချထားတယ်လို့သိရပါတယ်။ကြပြင်းတက်တက်တကျွန်းချခံရသူမျိုးသမီးလဲ15ဦးရှိနေပါတယ်။မျိုးရိုးတော်လည်းအတွင်းမှာဖန်းစည်းခံရသူမျိုးသမီးချို့ဟာစစ်ကောင်စီရဲ့စစ်ကြောရေးမှာလိမ်မိုင်းဆိုင်ရာထိပ်ပါမှုတွေကိုကြုံတွေ့ခဲ့ရတယ်လို့ကာယကံရှင်တွေကထုတ်ပြောတာတွေရှိခဲ့ပါတယ်။ဒီသတင်းတွေကိုစစ်ကောင်စီဘက်ကညှင်းဆန်းထားပါတယ်။ People's Spring ရဲ့ဒီနေ့စာသတင်းတိုးထွားစီစဉ်မယ်ဖြစ်ပါရှင်။